PowerPoint နဲ့ title slide တွေဆွဲပြပါမယ် PowerPoint ကိုကျွန်မက magnet ဆွဲပြမယ်ပေါ့နော်အဲ့တော့အခုဒီနေ့ social media design လို့လည်းဖြစ် title slide လို့လည်းဖြစ်တဲ့ design လေးဆွဲပြပါမယ် home ထဲကနေပြီးတော့ insert shape ထည့်လို့လည်းရတယ် insert ထဲကနေပြီးတော့ shape သွားရွေးလို့လည်းရပါတယ်ဘယ်နေရာယူယူအတူတူပါပဲ okay shape လေးကိုဆွဲလိုက်မယ်ဘောင်ဖြောက်မယ် no line ရှိတ်လေးကိုဒါနဲ့ဆွဲလှည့်လိုက်လို့ရှိရင်သူ့ရဲ့ degree လေးပြောင်းသွားပါပြီအဲ့တော့ size လေးကိုဆွဲချဲကြည့်မယ် down ကနေပြီးတော့ shift နှိပ်ပြီးတော့ဆွဲရင် proportion မပြောင်းပါဘူးအဲ့တော့ down ကနေပြီးတော့ shift နှိပ်ပြီးတော့ဆွဲအချုံအဆန့်လုပ်ကြည့်ပါ okay alter ဖိပြီးတော့ဆွဲလိုက်လို့ရှိရင်ပွားပြီးသားဖြစ်တဲ့ Mac ကနေဆို option နှိပ်ပြီးတော့ဆွဲပွားလိုက်လို့ရတယ် okay picture ထည့်မယ် online picture ရဲ့ insert ထဲက picture ရဲ့ picture online picture ကျွန်မက pexel သုံးတော့ဒီ add-in လေးထည့်ထားတော့ pexel add-in လေး pexel က free stock ပါသူ့ကိုလုံးမယ်ဆိုလို့ရှိရင်လည်း pexel.com ကနေလည်းသွားရှာလို့ရပါတယ်ကို browser ကနေပြီးတော့ Chrome တို့ဘာတို့ကနေသွားရှာလို့ရတယ်ပေါ့နော် okay CD ပုံလေးတွေရှာကြည့်ပါမယ် insert နှိပ်လိုက်လို့ရှိရင်ပုံလေးရောက်လာပါပြီ down ကနေဆွဲကားလို့ရှိရင် proportion မပြောင်းပါဘူးအဲ့တော့ကိုလိုချင်တဲ့layout လေးရရင် cut လုပ်လိုက်မယ်လုပ်လိုက်ရင် clipboard ထဲကိုရောက်သွားလို့ရှိရင် shape လေးကိုပြန်ယူပြီးရင် shape format ထဲက format pane အဲ့မှာ picture fill နဲ့နှိပ်လိုက်ရင်ပုံလေးရောက်လာပါပြီအဲ့တော့ဒီမှာ rotate with shape ကိုနှိပ်လိုက်တာနဲ့ပြန်ပြီးတော့ပုံကတည်သွားပါပြီခုနပုံမတည်ဘူးအခုပုံတည်သွားပါပြီဖြုတ်အမှန်ချက်လေးဖြုတ်လိုက်တာပေါ့နော်သူက shape အတိုင်းဖြစ်နေလို့ okay ဒါလေးကိုနည်းနည်းလေးထည့်မယ်ဒါကတော့ social media design လို့ရော title slide လို့ရောလှအောင်ဆွဲလို့ရပါတယ် PowerPoint နဲ့ဆွဲလို့ရတယ် size ညှိမယ် social media design ကို site layout ချိန်တာသိချင်ရင်လည်းတခြားဗီဒီယိုကြည့်ကြည့်ပါ okay gradient လေးထည့်လိုက်တယ်အဲဆိုရင်အနောက် background လေးကဒါက view လေးကြည့်ကြည့်ရပါတော့ presentation view လေးကြည့်ကြည့်ရနှစ်ခုကိုရွေးတယ်ကိုမြင်ခြင်းတလောက်ပဲ slide view ကိုရွေးလို့ရပါတယ်အဲ့တော့ format picture သူရဲ့ size ဒါလေးကိုရွေးမယ်တစ်ချက်ပြန်ကြည့်ကြည့်မယ်ကိုထားတာဘယ်နာရောက်နေလဲဆိုတော့မသိတော့လေ okay ပြီးရင် puzzle design picture ပြောင်းကြည့်မယ် okay ဒါလေးထည့်လိုက်မယ် insert photo ကိုထည့်မဲ့ shape လေးကိုရွှေ့ cut လုပ်ပြီး clipboard ထဲကနေပြီး format picture shape option ပြီးရင် picture fill ကိုရွေးလိုက် clipboard လေးနှိပ်လိုက်တာနဲ့သူ့ရဲ့ပုံလေးကဒီ shape ထဲကိုဝင်သွားပါပြီ title slide တွေလည်းဖန်တီးလို့ရပါတယ် okay insert ထဲကနေပြီးတော့အခု text လေးထည့်ကြည့်မယ် insert text box ကိုလိုချင်တဲ့စာသားလေးရိုက်ပေါ့နော်ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like and share လေးလုပ်ပေးပါ aura graphic design group လေးလည်းရှိတော့ aura graphic design group လေးလည်း join ပေးပါ page ရဲ့အပေါ်မှာပင်ထောက်ထားပါတယ် okay ဒါ title slide လိုမျိုးဆိုတော့ business presentation သူ့ကို size ပြောင်းမယ်ဆိုတော့ font design ကိုအရင်ပြောင်းလိုက်မယ် area ပဲရွေးလိုက်တော့မယ် bold ဖောင်ဖောင်လေးဖြစ်တယ် size ကိုချဲ့လိုက်ပါမယ်
ဒါကစာသားတွေရဲ့ font ကိုပြောင်းတာပေါ့နော်44ကကြီးရယ်18လောက်ထားပြီးရင်လည်းဒီစာသားရဲ့ color ပြောင်းလို့ရပါတယ် text option အဲဒီမှာစာသားရဲ့ color ကိုပြောင်းလိုက်ပါမယ်insert text နောက်တစ်ခုရိုက်ပဲဒီ social media design တွေအတွက်လည်းဆွဲလို့ရတော့ social media design ရဲ့ size ကိုပြောင်းချင်တယ်ဆိုလို့ရှိရင်ကျွန်မဗီဒီယိုတစ်ခုတင်ထားပါတယ် PowerPoint ကနေပြီးတော့ social media design layout ဘယ်လိုပြောင်းရလဲဆိုတာလေကြည့်ပါကြိုက်တဲ့ဒါက font design လေးတွေရွေးနေတာပါကိုအဆင်ပြေမဲ့ကိုလှမယ်ထင်တဲ့ font design လေးတွေရွေးပါဒါ company name ထည့်မယ်ဆိုတော့နည်းနည်းကြီးလေးရွေးလိုက်တယ် company တွေရဲ့ title slide ရသွားပါပြီဒါကတော့ text ဘယ်လိုထည့်လဲ shape ထဲမှာဘယ်လို picture ထည့်လဲဆိုတာကိုတော့သိလောက်ပြီထင်ပါတယ်ဒါကျွန်မကအခြေခံဆွဲပြရတာပါ okay ဒီဟာတွေရပြီဆိုလို့ရှိရင်ကိုရဲ့ design ကိုလှအောင်ဘယ်လို set ဖန်တီးမလဲဆိုတာကိုကြည့်လို့ရပါတယ် okay company name နဲ့ title slide ရပါပြီshade လေးတွေထည့်ကြည့်မယ်အဲ့တော့ design background color ပြောင်းလိုက်ရင်ဘယ်လိုဖြစ်သွားမလဲဆိုတာကြည့်မယ် color လေးချိန်လိုက်မယ် ပြီးရင် send to back okay background color ပြောင်းတာနဲ့ design ရဲ့ဒီအမြင်ပေါ့နော်ပြောင်းသွားပြီကိုစိတ်ကြိုက် design လေးတွေ color လေးတွေရွေးကြည့်လို့ရပါတယ်color လေးတွေပြောင်းပြနေတာပါတကယ်လို့ဘယ် design ဆိုရင်ဘယ်လိုဖြစ်မလဲပေါ့နော် okay ဒီအားလေးက shadow ထည့်ကြည့်မယ် shape ကိုရွေးတယ် shadow ထည့်လိုက်ရင်ဖောင်းကြွလေးဖြစ်သွားပါပြီslide show မူလေးနဲ့ကြည့်မယ်ကိုရဲ့ slide show မှာဒါမျိုးလေးမြင်ရမှာပေါ့နော် okay select နှစ်ခုမှပြီးရင် shape format ထဲက align လုပ်ကြည့်မယ် shape format align right ညာညှိလုပ်လိုက်မယ် file ထဲက save လုပ်လို့ရတယ် save လုပ်လိုက်လို့ရှိရင်ဒါလေးကိုတင်ပြီးသွားပါပြီကိုယ့်ရဲ့ computer မှာအဲ့တော့ကိုကမျိုးစုံစိတ်ကြိုက် design တွေဖန်တီးကြည့်ပါကျေးဇူးတင်ပါတယ်